လူတွေကနီးလွန်းရင်မမြင်နိုင်ကြတော့ဘူးအထူးသဖြင့်ကိုဘေးနားလူတွေရဲ့တန်ဖိုးကိုပေါ့ကို့ပေါ်အမြဲကောင်းနေတဲ့သူကိုကြာလာတော့တာမန်ဖြစ်စဉ်တစ်ခုလိုအရေးမကြီးသလိုသဘောထားမိကြတယ်ဒါကသူ့စေတနာကိုစော်ကားခြင်းတစ်မျိုးပဲတန်ဖိုးကိုနားမလဲဘူးကိုရင်ဖွင့်လိုက်နားထောင်ပေးတဲ့သူရဲ့တန်ဖိုးကိုခက်ခဲတိုင်းကူညီပေးတဲ့သူရဲ့တန်ဖိုးဒါတွေကိုလစ်လူရှုမိတယ်ဒါကနီးကပ်လုံးမမြင်လားလွယ်ရနေလို့ပေါ်သွားတာလို့ပဲထင်ပါတယ်ဒါကြောင့်လည်းပဲလူတွေဟာကိုယ့်ပေါ်နှစ်တွေများစွာတိုင်အောင်ကောင်းပေးတဲ့သူကိုပြေးပြီးမနေ့တနေ့မှတွေ့တဲ့လူတယောက်စီကိုပါသွားတတ်ကြတာကိုယ်တိုင်ကရောအဲ့ဒီလိုလူမျိုးဖြစ်နေပြီလားကိုစားပွင့် reply တန်းပြန်လာဟာသူ့အတွက်အရေးမကြီးလို့အချိန်နေပူနေလို့မဟုတ်ပါဘူးကိုယ့်ပေါ်အလေးထားတဲ့စိတ်ရှိလို့တန်ဖိုးထားလို့ပဲကိုချင်းတဲ့အခါတိုင်းအမြဲလာတွေ့ပေးတာဟာသူအမြဲအားနေလို့မဟုတ်ဘူးသူ့ရဲ့လှုပ်ရှားတချို့ကိုဖျက်ထားခဲ့ရတာလည်းဖြစ်နိုင်တယ်ကိုလိုအပ်တိုင်းကူညီပေးတာဟာသူသိအဆင်ပြေနေလို့မဟုတ်ဘူးကို့ကိုအဆင်ပြေစေချင်တာကိုပြောရမြတိုင်းနားထောင်ပေးတာဟာသူ့မှာပြောစရာမရှိလို့မဟုတ်ဘူးကိုရဲ့မပြေဝမှုတွေကိုတီးခံပေးတာဟာလုံအပ်လို့မဟုတ်ဘူးဆုံးရှုံးသွားမှတန်ဖိုးကိုနားလည်မယ်သူမဖြစ်စေနဲ့ကိုသိရှိနားလည်ခြင်းဆိုရင်သူတို့ဟာသင်ပင်နာမှာရှိနေမှာမဟုတ်တော့ဘူးကို့အတွက်အဖို့တန်တဲ့အရာတွေဟာကိုဘေးနာမှာပဲရှိနေတတ်ပါတယ်ကို့ဘောကောင်းပေးသူနှွေးထွေးပေးသူကိုတန်ဖိုးထားဆက်ဆံမှာဒီလိုလူမျိုးကဘဝမှာများများဆဆမတွေ့ရတတ်ပါဘူး